မင်္ဂလာပါရှင်ကျမတို့အခိုင်ပန်းလို့ပါဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါအမျိုးသားညီညွတ်ရေးအစိုးရ United States' strong support for the people of Myanmar. Who continue to bravely voice their democracy, ဆစ်ဆိုးရရဲ့အစီအစဉ်တွေဟာလွတ်လပ်ပြီးတရားမျှတမှုမရှိဘူးဆိုတာကျမတို့ရှင်းရှင်းလင်းလင်းသိထားပြီးဖြစ်ပါတယ်။ဒီရုံးကအန်ယူဂျီတိုင်းရင်းသားအဖွဲ့တွေနဲ့ဒီမိုကရေစီလှုပ်ရှားသူအဖွဲ့တွေပူးပေါင်းပြီးအနာဂတ်အတွက်စစ်မှန်တဲ့ဒီမိုကရေစီမြန်မာနိုင်ငံကိုဖန်တီးဖို့ပြူအောင်မြောက်အရေးကြီးတဲ့ပလက်ဖောင်းတစ်ခုဖြစ်ပါတယ်။ကျမတို့ဘိုင်းနေနဲ့ကျမတို့အမေရိကန်ပြည်ထောင
in all these efforts. Thank you. And UG ha ဥရောပနဲ့အာရှနိုင်ငံတချို့မှာနိုင်ငံရေးဝန်ကြီးဌာနရုံးတွေဖွင့်လှစ်ထားခဲ့ပေမဲ့ American ပြည်တော်စုမှာအခုမှတရားဝင်ရုံးဖွင့်နိုင်ခဲ့တာဖြစ်ပါတယ်။အင်အားကြီး American ပြည်တော်စုမှာရုံးဖွင့်နိုင်ခဲ့သလိုအစိုးရတာဝန်ရှိသူတွေကိုယ်တိုင်အခမ်းအနားကိုတက်ရောက်အသိမှတ်ပြုတာဟာတန်တမာရေးရကောင်းမွန်တဲ့အလားအလာဖြစ်ခဲ့ပါတယ်။ဒီရုံးငန်းဖွင့်ပွဲအပအဝင်ပေါ့နော်။ကျွန်တော်တို့နိုင်ငံက movement တွေနဲ့ပြည်တွင်းမှာရှိနေတဲ့စည်ရေးနိုင်ငံရေးလှုပ်ရှားမှုတွေဟာဖန်ချက်ညီဖို့ရန်ကုန်ဝန်ကြီးရဲ့နှစ်တနည်းဖြစ်ပါလေပေါ့เนาะဆိုအရတာမို့လို့ခုကလည်းပဲပေါင်းစုံကနေပြီးတော့မျိုးဆက်ပေါင်းစုံအလွာပေါင်းစုံရဲ့လှုပ်ရှားမှုတွေအဲစုံစုံညီညီနဲ့ပေါ့เนาะဖန်ချက်ညီညီဖြစ်ကြဖို့အရန်ကိုအရေးကြီးတယ်ဒီကာလာထဲမှာကျမတို့ဒီရုံးကိုခွင့်ခွင့်ရတဲ့အတွက်အရန်ကိုထူးခြားတယ်လို့ပြောကြင်ပါတယ်ဒီကနေပြီးတော့လည်းခွန်အားတွေထပ်ပြီးတော့ရသွားကြစီဖို့ကျမအနေနဲ့ပြောကြင်ပါတယ်ပုံနိုင်ပုံနိုင်ပေါ့เนาะသူနိုင်ပုံနိုင်တော့ပြောကျမတို့နိုင်မှဖြစ်မဲ့ဝယ်ဖြစ်တယ်ပေါ့ဒါကြောင့်မို့လို့လည်းအားလုံးကဝိုင်းပြီးတော့ရုံးနေကြတယ်လို့ကျွန်တော်ဒီလိုပဲနားလေ2022နှစ်ကုန်ပိုင်းမှာအမေရိကန်ပြည်ထောင်စုပါဝင်အင်အားကြီးအနောက်နိုင်ငံတွေဟာကမ္ဘာနိုင်ငံရေးစက်ခုံမှာအရေးပြန်သားလာပြီးနောက်မြန်မာအရေးပေါ်အာရုံစိုက်လာပါတယ်တန်တမန်ကြီးရ NUG ဖွင့်ခဲ့တဲ့စာမျက်နှာဟာစစ်ကောင်စီတန်တမန်ရေးထက်အသာကြီးရလာတဲ့အခြေအနေဖြစ်ပြီးပြည်တွင်းပြည်ပမြန်မာပြည်သူတွေကတတန်နေညီတချီရဲယုံကြဖို့ပြည်ထောင်စုလွတ်တော်ကုသပြုကော်မတီဥက္ကဋ္ဌကတိုက်တွန်းပါတယ်ဒီပွဲမှာသူတို့မပြီးလို့ပို့ပြီးကိုရုံးရင်နောက်ထပ်ကျွန်တော်မျိုးသက်ပြည်တွေပဲအလားလားလုံးဝမရှိတော့ဘူးဆိုတာအင်မတန်ဆိုရင်ညာကောင်းပါစေ။ဒါကြောင့်ဒီနိုင်မကိုဖြစ်ပါစေ။နိုင်မကိုဖြစ်မှာကြောင့်လည်းပဲတက်တန်နဲ့မြေတချီတဲ့ရုံးကြဖို့ကျွန်တော်နှုတ်ပေါ်တာဖြစ်ပါစေ။ဘယ်လိုခံစားချက်တွေပဲရှိရှိခံယူချက်တမျိုးတည်းနဲ့အနိုင်တက်ရတော့အနိုင်တက်ရရမယ်ဆိုရင်တန်လေးခံနဲ့ဆက်ပြီးတော့ပါလိမ့်မှာလေ။လက်ဝဲပိုင်းတစ်ခုအနေနဲ့ပြောမယ်ဆိုရင်တစ်ဖက်ကအရန်သူကတစ်ဖက်ကရှင်ပြန်သူကအမှန်နဲ့အရှုံးပေးဖို့စိတ်မကူဘူးအလဲကိုထိုးမှရတော့မှဖြစ်တဲ့အတွက်ကြောင့်အလဲထုတ်တဲ့ကမှလို့လို့တိုက်တွန်းရင်းပဲဒီလိုဖြစ်ပါလေမြန်မာရေနဲ့ပတ်သက်ပြီးအနာသိန်းစားကာလတွေမှာနိုင်ငံတကာအစိုးရတွေရဲ့လှုပ်ရှားမှုတွေကနှိပ်ကွေခဲ့ပေမဲ့2022နောက်ပိုင်းမှာတော့မြင်လာတဲ့ဆောင်ရွက်ချက်တွေရှိလာတာကိုတွေ့ရပါတယ်။မြန်မာရေနဲ့ဆက်ဆက်နေတဲ့အချက်လက်တွေအကူအညီပေးရေးကိစ္စရပ်တွေအများပြားပါဝင်တဲ့ Burma Act တခုလုံးကိုအမေရိကန်အမျိုးသားကာကွယ်ရေးလုံခြုံရေးအဥပဒေမူကြမ်း NDA ထဲမှာထည့်သွင်းပြီးဥပဒေအဖြစ်ဒီဇင်ဘာ23ရက်နေ့မှာသမ္မတဂျိုဘိုင်ဒန်ကလက်မှတ်ရေးထိုးခဲ့ပါတယ်။မြန်မာရေအတွက်အမေရိကန်ဒေါ်လာ136တန်ထက်မနည်းပဲအကူအညီပေးမဲ့အချက်ပါဝင်တဲ့အမေရိကန်အစိုးရဗန်ဒန်ငွေခွဲဝေသုံးစွဲမှုဥပဒေကိုလည်းဒီဇင်ဘာ29ရက်နေ့မှာသမ္မတဂျိုဘိုင်ဒန်ကလက်မှတ်ရေးထိုးအကြည့်ပြုထားပါတယ်။ကျွန်တော်သူတချမ်းသာပါ။တိုင်းဒေသနဲ့ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဝန်ပြည်သစ်ပါတီ MNSP နဲ့စစ်ကောင်စီဩဇာခံမျိုးသားစည်းလုံးညီညွတ်ရေးနဲ့ငင်းချင်းဖော်ဆောင်မှုညှိနှိုင်းကော်မတီတို့ဟာနေပြည်တော်မှာမနေ့ကဖေဖော်ဝါရီ13ရက်နေ့2008ဖွဲ့စည်းပုံပြင်ဆင်ရေးအပါအဝင်ငင်းချင်းလုပ်ငန်းစဉ်အတွက်ဆွေးနွေးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒီဆွေးနွေးပွဲကိုစစ်ကောင်စီအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငင်းချင်းဖော်ဆောင်မှုညှိနှိုင်းကော်မတီဥက္ကဋ္ဌဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့ဝန်ပြည်သစ်ပါတီ MMSB ဒုဥက္ကဋ္ဌဖြစ်တဲ့နိုင်အောင်မင်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့ဆွေးနွေးခဲ့တာပါ။
Sunway Patamanima, Democracy Never Trans Rego, Chicken, eh? Pidan Sugo, Tisayama, Natanship, Pesibon, Chicken, Uri Dega, a chicken jarret, Bomari, good Pinsen, I a dread, Napat, Sunigar, Lusubare. Pesibon Pinsen, a dread, Favorina Salianima, Dudiani, Piet, Taman, Sunitamelo, Second Sipaka, Topian Tara, Pipare. Pesibon Pinsen, they are Sunuyare, Chin in a Patabi, Mumpi, the party, Dowin Shitu Retango. DVB ga nga chain tha mne set twe mi myan ga be me le lak khan phi so da ma shi ga ba u mon pite party ga ro sit kaun si phait kho de ngain chain sunne we tet yaw ya da ha nai ngain pyatana go nai ngain ni lan ne phi shin nai bo twet chou ban na phit de lo DVB go pyo so tha ga ba de shin tanin da ai tai da we myu ne de ga ji wa re ga thwet shi de kun thi re go myu paw go tin po yang cha de niya ma sit kaun si long chong yin kait de go ngwe ji pay saung bi ma phyat tan twa de atwet chaung a shong paw bi ro Long and Jana Tarelo, Kundi Yang, where Pilon de Conteriga Piovare. Giraling any Layland where you let Kundirigo, the way Mubogo, there's on any yama. Second, see gate, Kuna Gale up, Chatan Abiro. Gate a gate go to town honey bureau, not down tip in Yara Pide Drajan, Drachim Kaipane, Shon Polare Dread. Sanwai Lako Malaka Sabiro, Kundi Conderi in the next Janala Lusu Tabare. Tabin, Tita Rimale type where you pip on it at Dread, Kundi Sabure, Tita can in the net, we in Cheney go Pippi Piara Pide Drajan. Kundi chaudi le malo nai bene, kundi sugo yare sineta yang chani yare lule, a she do di daga, kundi sai pure, titak and yoga sovare. The way mune, she don't ema she de. Come on to a jiwa bawin, nina jiwa, sata yaga, kundi lunga go tika lugan jabi. Natown nesen hakuni no impalaga sabiro, lanki kakeri chow. Kundi te yubo, kakepiro, satin, a shong polar apipation. စက်သုံးစီစီနေ့စဉ်မြင့်တက်လာတဲ့အတွက်ကချင်ပြည်နယ်အတွင်းကကိုတူကိုထပရိုက်တာလူမှုကွန်ရက်အတင်းတချို့ရန်နာထားရတယ်လို့သိရပါဗျ။စက်သုံးစီစီမြင့်တက်လာတဲ့အတွက်ကြောင့်ပရိုက်တာလူမှုကွန်ရက်အတင်းနေနေနဲ့လူနာပို့ဆောင်ရမှာကုန်ကြားစစ်တွေများလာပြီးတော့အတင်းရေရှည်ရက်တီဖို့ခက်ခဲလာတဲ့အတွက်ရန်နာထားရတာလို့ပရိုက်တာလူမှုကွန်ရက်အတင်းနေစီကနေသိရပါဗျ။ပြည်သူများအနေနဲ့လည်းစီးပွားရေးချက်တဲလာပြီးပ
ဒီဇယ်တလီတာကို2620ကျပ်ပြီးတော့ရချင်းမြင်းရဲ့အထပိုင်းမြို့ရွာတွေမှာတော့မြစ်ကြီးနားမြို့ထက်ကို73စီးနှုန်းပိုပြီးတော့မြင့်မားနေရလို့သိရပါတယ်ရှင် ဒီဗီအိုမြန်မာသားရဲ့နောက်ဆုံးစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းတို့ပါ